ပြန်ခင်းလေးတွေကအေးထက်များတဲ့ဒေသကနေအနွေးတက်ပေးနိုင်တဲ့ဒေသစီကိုအုပ်စုဖွဲ့ပြန်တန်းတဲ့အခါမှာလေဟုံဆန်းပြီးတော့ဘွေပုံတံပြန်တန်းတာကိုမြင်ဘူးကြပါလိမ့်မယ်သူတို့တွေဘာကြောင့်ဘွေပုံတံပြန်တန်းကြသလဲဆိုတာသင်သိပါသလားဘွေပုံတံအုပ်စုဖွဲ့ပြန်တန်းခြင်းကတကောင်ချင်းစီပြန်တန်းတာထက်87ရာခိုင်နှုန်းလိုရာခီးကိုလင်းမြန်စွာရောက်စေလိုပဲဖြစ်ပါတယ်ဒီအချက်ကိုကြည့်ခြင်းအပြင်မိမိတို့အားလုံးကတူညီတဲ့ပန်းနိုင်ကိုလင်းမြန်စွာရောက်နိုင်ဖို့ဆိုရင်အဖွဲ့အစည်းနဲ့လုံဆောင်တက်ရှင်ကအလွယ်ကူဆုံးနည်းလမ်းဖြစ်ပါတယ်အဖွဲ့အစည်းရဲ့လက်တွဲမှုတွေကူညီလုံဆောင်မှုတွေကစီးလုံးညီညွတ်ဆောင်ရွက်မှုတွေကိုကြီးမားတဲ့အောင်မြင်မှုကိုရရှိစေနိုင်ပါတယ်အကယ်၍ဘိုင်းတကောင်ကအုပ်စုနဲ့ဝေးကွာပြီးပြန်တန်းနေမယ်ဆိုရင်လေဟုံပြင်းပြင်းတက်ခတ်တဲ့ဒဏ်ကြောင့်ပြန်တန်းနေချိန်မှာအခက်အခဲများစွာတွေ့နိုင်ပါတယ်အဲ့ဒီလိုအခက်ခဲဖြစ်နေချိန်မှာအရှိမရောက်နေတဲ့ဗျိုင်းအုပ်စုရှိတဲ့စီကိုမိမိကအစွမ်းကုန်ပြန်တန်းနှုံးကိုမြင့်တင်ပြီးဗျိုင်းအုပ်စုရှိတဲ့နေရာထိရောက်အောင်ကြိုးစားပြန်တန်းနိုင်ရမှာဖြစ်ပါတယ်။အုပ်စုဖွဲ့ပြန်တန်းနေတဲ့အခြားသောငှက်တွေရဲ့ဖေးမှကူညီမှုတွေရရှိစေဖို့ပဲဖြစ်ပါတယ်။ဗျိုင်းအဖွဲ့ခေါင်းဆောင်ဖြစ်တဲ့တကောင်သောဗျိုင်းဟာဆိုရင်ပြန်တန်းချိန်မြင့်လာတာနဲ့အမျှအတောင်ပံတွေညောင်းလာပြီဆိုဝီပုံတရံရဲ့နောက်ဆုံးမှာသွားပြန်နေပါတယ်ရှေ့ဆုံးကဥဆောင်ပြန်တန်းနေတဲ့နေရာလစ်ဟင်သွားတဲ့အချိန်မှာနောက်ထပ်ငှက်တကောင်အစားထိုးဖို့အရှားငှက်တွေဥဆောင်ပြီးတော့လိုရာခီးရောက်အောင်ကောင်းဆောင်နေရာကိုသွားပြီးတောင်းဝင်ယူရပါတယ်။အုပ်စုလိုက်ပြန်တန်းနေချိန်မှာတကောင်ကောင်ကမနာမကျန်းဖြစ်တယ်။အနာတရဖြစ်တယ်။ပင်ပန်းနွမ်းနေလာတယ်ဆိုရင်အုပ်စုထဲကနေပြီးလွင့်ပြီးတော့နောက်ကျကြံခဲ့တယ်။အဲ့ဒီလိုကြံခဲ့တဲ့အခါမှာအိုင်အင်တွေနေလာတယ်။နှဲ့ရဲ့အနားမှာတခြားသောမျက်တွေကအတောင်ပံတွေနဲ့အချိန်ကုန်အဟုန်ဖေးမှပြည်ပေးကြပါလေ။ခရီးဝေလွန်းလို့ပြန်တန်းနေရင်အင်အားရှိနေလာလို့တည်သွားခဲ့တယ်ဆိုရင်တော့တည်သွားသည့်အထိဖေးမှပြည်ကြပါလေ။ဒီနေရာလေးမှာကျမတို့အလုံးနဲ့နိုင်ရှင်ကြည့်ရအောင်။ပြဿနာနဲ့အခက်ခဲတွေရှိလာတိုင်းတယောက်ထဲလုံနေတာထက်အသိဖွဲ့ကြီးနဲ့ရှိတ်ဆက်ပြီးလုံကင်တက်မယ်ဆိုရင်ဘယ်လိုအခက်ခဲမျိုးမဆိုကြော်ဖြတ်နိုင်တဲ့အပြင်မိမိတို့ရဲ့ရည်မှန်းချက်ပန်းနိုင်ကိုလွယ်ကူစွာရောက်ရှိစေမှာပဲဖြစ်ပါလေအဖွဲ့စည်းကလည်းမိမိကိုအဖွဲ့ဝင်အဖြစ်နဲ့အသိမှတ်ပြုပြီးတော့လက်ဆင့်ကမ်းဖိမှဦးနေကြမှာပဲဖြစ်ပါလေအကယ်၍အင်အားရှိနေလာပြီးတော့အနာယူပြန်တန်းစူးစမ်းမယ်ဆိုရင်အဲ့ဒီနှံ့အုပ်စုကြီးကဝီပုံတံပြန်တန်းနိုင်တဲ့အပေါ်မှာသူ့ကိုဝီနေရာထိရောက်အောင်ခေါ်ဆောင်ပေးသွားကြတာဖြစ်ပါတယ်သူတို့လိုပဲကျမတို့ရဲ့အလုံးမှာတယောက်အနာမှာတယောက်ရှိနေတယ်လို့စိတ်ရှင်းအမြဲတမ်းနီးစပ်နေမယ်ဆိုရင်ညီတိအခက်ခဲပြဿနာမျိုးကိုမဆိုကြော်ဖြတ်နိုင်ပါလေ။လုပ်ငန်းခွင်မှာကြီးမားတဲ့စိန်ခေါ်မှုတွေကိုယ့်အချိန်မှာစီးကြိုနေရင်တောင်မှຫນွေးထွေးရှိခင်မှုတွေနဲ့အတူတယောက်နဲ့တယောက်အဖွဲအစည်းကောင်းဆိုတဲ့စိတ်ကိုမွေးပြီးမတူညီတဲ့တာဝန်တွေကိုမတူညီတဲ့အရေးရှင်းတွေနဲ့အလုပ်တွေပေါ်မှာစိန်ခေါ်မှုတွေရှိပြီးပူးတွဲလှုပ်ဆောင်နိုင်ဖို့လိုအပ်ပါတယ်။ပေကံစွန့်ကြဲခြင်းဆိုတဲ့စကားရဲ့အဓိပ္ပာယ်ကို
ဒီနာလေကြမယ်ဆိုရင်ဘဝမှာကြုံတွေ့လာသမျှအခက်ခဲတွေကိုလွယ်ကူစွာဖြေရှင်းနိုင်ပြီးတော့ဘဝအတိတ်ပဲရှိလာစွာတဲ့ပြီးပြည့်စုံတဲ့အသင်းဖွဲ့ကြီးကိုတည်ဆောက်နိုင်မှာပဲဖြစ်ပါတယ်။